ဒီပထောင်ဆုံးငင်းချမ်းကြီးလာခံကငင်းချမ်းကြီးတိဆောက်ဖို့ကျေးဇူးတင်ပြမှုလားဆရာပုံမှန်လေးသုံးချောက်ကိုပဲအကာအကွယ်ပေးတယ်လို့ဖြစ်တယ်အားလုံးသဘောတူတာလေအင်းဒီကိုစစ်တမ်းနဲ့တွဲသွားပြီလို့မမြင်လို့လောက်အောင်ပါမလို့ဘူးဆိုရင်လည်းဖြတ်ပလိုက်ပေါ့ဗျာ